အားလုံးပဲမင်္ဂလာပါမော်လမြိုင်မှာနေ့လည်နေ့ကင်းတေးစာကိုဘာသာမှမသိဘူးဆိုလို့ရှိရင်မြန်သနာလေးတန်းစီကမုတ်စီတန်လေးကိုသစားကြည့်ဖို့မမိနေတော့ဒီဖွားဆိုင်မှာကငုံကော်ပြန်ကျော်တို့စမူစာတို့ပြောင်းမှုကော်ပြန်လေးတို့အာလူကော်ပြန်လေးဆိုလဲကျွရပြီးတော့နေတော်လေးကိုစားကောင်းပါတယ်တထောင်ကို3-4ခုဆိုတော့ဈေးတက်ပါတယ်ခင်ဗျာယူရီးယားအကင်ကြောင်းလေးဆိုလို့ရှိရင်လည်းဈေးတက်ပြီးတော်လေးကိုစားလို့ကောင်းနေပေါ့နော်ရခိုင်မိုးတီဆိုလို့ရှိရင်လည်းကျွန်တော်တော့ကြိုက်တယ်ခင်ဗျာသူဆိုင်ကမုတ်ဖက်လေးရလေပြောအေးပြီးတော့နေတော်လေးတောင်းလို့ကောင်းတယ်ယူရီးယားအကင်ဆိုလို့ရှိရင်လည်းလေအချင်းလေးနဲ့လိုက်ဖက်နေရောပဲခင်ဗျာဒီဆိုင်လေးကတော့နောက်တစ်ဆိုင်ပေါ့နော်ဒီဆိုင်မှာလည်းရခိုင်မုတ်တီတို့မော်လမြိုင်မိုးဟင်္ကာတို့ရတယ်ခင်ဗျာကျွန်တော်ကတော့မော်လမြိုင်မိုးဟင်္ကာကိုမှစက်သုံးလေးရင်မပြောပြမယ်များများလေးရမှာထားတယ်ပေါ့နော်ပြီးတော့ဒီမော်လမြိုင်မိုးဟင်္ကာတွေကိုလေငါပဲနှစ်ခုလောက်ထည့်ပြီးတော့ပဲကြော်လေးကိုပါထည့်ခိုင်းလိုက်တည်တယ်ခင်ဗျာကျွန်တော်စားခဲ့တာကတော့တပွဲကိုတော့3000ပေးခဲ့ရတယ်ပေါ့နော်ဒီဆိုင်မိုးဟင်္ကာကကျွန်တော်နောက်တစ်ခါရောက်လို့ရှိရင်လည်းစားမယ့်အထက်မှာပါတယ်ပေါ့နော်လူတွေပြည့်ကျက်နေရောပဲထိုင်ကုန်နေရအောင်မရလို့မတက်ရပဲစားခဲ့ရတယ်ခင်ဗျာစားချင်တာတွေစားပြီးဆိုတော့အချိုတဲဖို့အတီးဖြော်ရေးဆိုင်လေးကိုလည်းတွားခဲ့ပါသေးတယ်ပေါ့နော်ဒီဆိုင်ကထောပတ်တီလက်ဖြော်ပါလေတော်တော်လေးကိုစားလို့ကောင်းတယ်ခင်ဗျာစိတ်စိတ်လေးနဲ့ပေါ့နော်သူဆိုင်မှာထောပတ်တီဖြော်ရည်တွေတခြားအတီးဖြော်ရည်တွေစီးဖြော်ရည်တို့လက်သေးဖြော်ရည်တို့ပြီးလို့ရှိရင်ရေခဲတုပ်တွေလည်းရတယ်ပေါ့နော်ဈေးကတော့အစားစားပါတစ်ခါကို1500 2000အမျိုးကိုစားတဲ့ပုံမူတည်တယ်ပေါ့နော်ကျွန်တော်ကတော့ထောပတ်တီဖြော်ရည်လေးကိုတောက်ခဲ့ပါတယ်ထောပတ်တီဖြော်ရည်လေးဆိုလဲစိတ်စိတ်လေးတော်တော်လေးကိုတောက်လို့ကောင်းတယ်ခင်ဗျာဒီမြိုင်သနာလေးတက်စီမှလည်းဆိုင်နေအစုံရှိပါတယ်ထမင်းဆိုင်တွေကအချင်းမောင်းဆိုင်တွေကအတုပ်ဆိုင်တွေရောအကင်ဆိုင်တွေရောရှိရပေါ့နော်ပြီးလို့ရှိရင်ဖာလူတာဆိုင်တွေလည်းရတယ်ခင်ဗျာတကယ်လို့မော်လမြိုင်ရောက်လို့ရှိလို့ရှိရင်ဒီမြိုင်သနာလေးတက်စီကမုတ်စီတန်းကိုလည်းတစားကြည့်ဖို့မင်းနေပေါ့နော်ဆိုင်လေးတွေကမနန်း10ခွဲ17လောက်ဆိုရင်ဖွင့်ကြပါပြီခင်ဗျာမုတ်စီတန်းလေးကပမာရှိလဲဆိုရင်ဈေးကြီးမြိုင်သနာလေးတက်စီနဲ့နှစ်တက်စီချားပေါ့နော်ဟိုဘက်ဒီဘက်ကူရဲ့အောက်ထပ်မှာရှိပါတယ်ဈေးရုံးရဲ့ဘေးလူတော်ပြောလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ